Imam Bonya Bagan, Abadadana,
Dhammanagada upadatta brahmata dhilam Dhammanarivangadava abhamadena tambadita ကံတော်အစီအစဉ်လေးရဓမ္မယောဓုရမွေစက္ကချင်းနဲ့ဓမ္မဘူဇာစက္ကချင်းအစီအစဉ်ဖြစ်တဲ့အတွက်တောင်တာမြို့ဓမ္မရန်တီမဟုတ်ရိတ်တာကျောင်းတိုက်ကြီးအဖြစ်မှာဒီဆောက်ဆဲဖြစ်သောသစ္စာဉာဏ်ရောင်မဟာသာသနာဓမ္မရိတ်တာဗိမ္မာန်တော်အတွက်ကုသိုလ်ရှင်အမြတ်မှတူတဲ့နေ ဒုရမုဆူဆူကိုစတင်ပြီးတော့ဆရာတော်ဖျားကြီးကဒုရမ်းဆက်ကတော်မှာဖြစ်တဲ့အတွက်အဆက်အောင်ဒုရမ်းနိုင်ငံအတွက်ဆရာတော်ဖျားကြီးရဲ့ကပ္ပယကာရကအဖြစ်ကျိုးတော်တော်တောင်ဦးလဝင်းမှဆောင်ရွက်ပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါတယ်။ဓမ္မယောင်လူရှင်များဖြစ်ကြသောဦးကြီးစိန်ဒေါ်ခင်မြတ်ဦးရဲအောင်ဒေါ်ဆိုးဆိုးကြီးကိုအောင်နိုင်မတ်တိုးတို့ကြီး ကိုမောင်မောင်လာမန်မောင်မောင်ကြီးမတ်တင်တင်ကြီးကိုညီညီလင်းမဆန်းဆန်းကြီးသာသမီမြေတစုကောင်းမှုရန်ကုန်မြို့တော်မှာဓမ္မယောင်လူတော်ငွေအတွက်ကြက်3000အစက္ကလူတန်းပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါတယ်အားလုံးလည်းဦးချီကပ်ဆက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 ်အောင်နည်းနည်းလေးနှိပ်ပြပါမယ်ရပြီရပြီဟုတ်ကဲအားလုံးအားလုံးနိုင်ပါရဲ့အာမင်ဧကမုဏ္ဏေဧကမုဏ္ဏေ เสดนาติเสดนาติเทศาติโตเทศาติโตอดิญญะอิอดิญญะอิอาจิตาอาจิตาอถาปันติอถาปันติเชิญบาเสดติเสดติอาลุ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 เสวิน ဒေါ်ခင်မေထိပ်မိသားစုရန်ကုန်မြို့မှဓမ္မယောလူတော်ငွေကျန်ငါသိန်းကိုစားလူထွန်းမတ်မိမိလွင်မိသားစုဟိန်းစီစံကြောက်ဖောင်းမြို့မှဓမ္မယောလူတော်ငွေကျန်သုံးသိန်းဆ्यामကြီးဒေါ်ခင်တန်းညွန့်ဒါကိုဆွေထွန်းမတ်ဆန်ဆန်ဆိုးရှိလာမင်းတရားမိသားစုကြောက်ဖောင်းမြို့မှဓမ္မယောလူတော်ငွေကျန်သုံးသိန်းဦးတိန်ကားဒေါ်ခုသမိတ်မတ်စီစီလွင်မိသားစုချောင်းမြို့မှဓမ္မယောလူတော်ငွေကျန်အသိန်းတို့အားစူပေါင်းဆက်
Ke arang lai saya am. Ikamukan. Ikamukan. Sidanadi. Sidanadi. Desadida. Desadida. Odinyai. Odinyai. Ajida. Ajida. Atabandi. Atabandi. Nibasidani. อุลลาจีมาดอเคมายิมิดาสุไตฐิสุยเซนสัมปวยยองจาวรามโยจัตตะเตงงาตองโกเวนสุยมักเขนบอมิดาสุบะคอกุมโยจัตตะเตงดอเตนเลเมตะมีดอกตาเทอองมัตเทถุยตะมีมัพโพโบมิดาสุยางกอมโยจัตตะเตงมิเกญีดอผุนโนอามูทาหยวยอุเคมองรวน ดอดันเนี่ยใส่มีดาสุชวนเปยป่วยอยู่จาวรามโยจัตตะเตงโดอป่วยมาใส่สุบ้องพี่ดอดูดันไปจาบายะ
ye za zwa phin ban cha ya ba de me shi ya cha lo thai mi ba kham ya u the ya do the twin mi da le ma ဒေါ်စံမြေမိသားစုချိုးနိုင်ချိုးဆံပွဲရုံချောင်းမြို့မိသားစုဓမ္မယောလူတော်ငွေချက်တသိန်းဦးအောင်စောဦးဒေါ်နွန်းနွေဝင်တက္ကလာမြို့မှာဓမ္မယောလူတော်ငွေချက်တသိန်းဦးအောင်မောင်ဒေါ်မြတ်ဆံမိသားစုပခုတ်ကူမြို့မှာဓမ္မယောလူတော်ငွေချက်တသိန်းရှာလီဦးကန်လာဆံမကြီးဒေါ်တောင်းတို့မိသားစုပြည်တော်သားရက်မှာဓမ္မယောလူတော်ငွေချက်တသိန်းဒေါ်တင်လေးမြင့်မြို့မှာကွက်တဲ့ရက်မှာ မာယောလူတော်ငွေချက်တသိန်းအဖွဲ့မှာဆက်ကလူတိုင်းပေးကြပါယံဒေသာစွာပန်ကြပါရယ်အဲဆွေရဤကာမုကံဤကာမုကံစေရနာတိစေရနာတိသစ္စာတိသောသစ္စာတိသောဟောဒီညာဤဟောဒီညာဤအာတိသောအာတိသောသောပန်တိသောပန်တိ ဘုဒ္ဓံဘုဒ္ဓံဘုဒ္ဓံထွန်ညီမဒေါ်ဝင်းစိန်မိသားစုဝေးပင်ရွာ6မြို့နယ်မှာဓမ္မယောလူတော်ငွေ7000တောင်းဒေါ်ဝင်းစိန်နဲ့သားသမီးများဝေးပင်ရွာ6မြို့နယ်မှာဓမ္မယောလူတော်ငွေ7000တောင်းဘုဒ္ဓံကြောင့်ဒေါ်ခင်ဆန်းမိသားစု ဒိုဝေကပစ္စည်းကြောင့်ဝယ်ရေးဈေးကွက်သေးရမှဓမ္မယောလူတော်ငွေ7000တောင်းဦးလာဝင်းဒေါ်ချမ်းမိသားစုဈေးကွက်သေးရမှဓမ္မယောလူတော်ငွေ7000တောင်းဦးအောင်ကြည်ဝင်းဒေါ်တင်မေမိသားစုတာယာရေးရမှဓမ္မယောလူတော်ငွေ7000တောင်းနဲ့ဒေါ်ညိုကြီးဓမ္မယောလူတော်ငွေ7000တောင်းတို့အဖွဲ့မှဆက်ကလူတန်းပေးပါယံ၄000စွာပန်ကြပါတယ်ကဲတာရခွေအောင် ဆက်လက်ပြီးတော့ဓမ္မပူဇော်ဆက်ကထွန်းတော်မှာဖြစ်တဲ့အတွက်အမတဒါနဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးအောင်တောင်းဒေါ်ရီချိုအင်ဂျင်ပွဲရုံကြောက်ပလောင်မြို့မိသားစုနှင့်ဦးတင်မြင့်ဒေါ်ဝင်းဝင်းတန်း330အားဆရာတော်ဘုရားအားဆက်ကလူတန်းပေးပါရန်ရိုသေ၄000စွာဖြင့်ပန်ကြားအပ်ပါသည် ဒီဘာဇေတနီဘာဇေတနီဘာဇေတနီခொနည်းရသာသမီးအများစုပေါင်းလူတန်းငွေထဲမှာဓမ္မအဘူဇာချက်9000အားအကျိုးတော်သောဦးလေးဦးမျိုးမြင့်မှဆရာတော်ဘုရားဆက်ကလူတန်းပေးပါရန်ဂျိုသေး၄000စွာဖြင့်ပန်ကြားပါတယ်ချက်9000ဖြစ်ပါတယ် ဧကံမုကံဧကံမုကံစေရနာတိစေရနာတိသစ္စာတေသောသစ္စာတေသောဟောတိညာဤဟောတိညာဤအာတိသောအာတိသောထောက်ပံ့တိထောက်ပံ့တိဖြစ်ပါစေတတိဖြစ်ပါစေတတိအာ
ဒီနေ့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 ဒ
ลุรันสกะปูโซจาติอะเปมมา
ทานนาภิยะอัตถมัติปาเสจินอัจจุงมาธรรมปูชาอเนอาภิเณรนวตัมมะอนุโลมเจตติ้ง 뒤성례시도 우르가다나 ပြညာမနက်ပြန်တရားစခန်းပွဲတော်ကြီးရဲ့အထွက်နေ့မှာဘုရားမရှိတဲ့သံဃာတော်အရှင်မြတ်တို့ဟာအာယုံဆွမ်းအာဟာရဌာနအဖြစ်ကျွေးမွေးလူတန်းဆက်ကပူဇော်ကြမှာကတော့တရားစခန်းပြည့်မြောက်ရေးအတွက်မတိသာထားပေကုန်သောထာဝရစွမ်းပရိသာတွေကနေပြီးတော့မှလူတန်းဆက်ကပူဇော်ကြခြင်းပဲဖြစ်ပါတယ်အတွက်ပါအလူရှင်ရှင်များနဲ့တကောကယနေ့ရဝေတိတိမှာတရားနာတရားထိုင် ကျေရလာကြပြီကုန်တော်အလုံးသောအမိဘညီကောင်မောင်နှမဆွေတော်မျိုးတို့ရောက်ပြီသူတော်ဆင်အားလုံးတို့အားဘုန်းကြီးများဂျေဇုဆာဟောကြားရမည်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပရိသတ်သမုတ်ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကန်းနဲ့ပါဠိတော် ဝိသုဒ္ဓိမေအထက်ကရာနဲ့မဟာတေသာမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောကျင့်စဉ်လေးပြာခွဲတိပါအမှန်နဲ့တရားတော်ဒီတရားတော်ကြီးကိုမဟောကြားသည်မနာကြားကြသည်တရားမှန်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထား
Nyandara, Iriya Bokshin. Sichanaru Tai Bi. Hojanananda, Deya, Dhammanyaku. Ayodava, Simakawawe. Selenayu, Madana, Javavi. Doa, Long, Yogi Bao, Kurabandu. Doa, Longa, Miba, Niko, Monama. Sriram, Yoda, Yogi, Kurazemya. Kanda, Nyaya, Wimbadana, Alo. Joza, Mayo, Kwamya, Ato, Jare, Sura. Benega, Ne, Biro, Benego, Telan, Nirale. Ara kudu zenaga ne vidama ariya ne go talan ja. Ara kudu zenaga ne ariya ne go talan ja ro. Ariya le nyuma. Jo ayendo chya me ariya ka tota ma ariya. Ara tota ma ki doa ye. Palam jesus mya le. Payasin guru mya ji ho khanda waka na yo pali chopa upama peta. တယုဇနာပတ်လည်ရှိတဲ့ရေခံကြီးအလျားတယုဇနာအနန္တတယုဇနာအနတ်တယုဇနာတယုဇနာဆိုတာဂုခေမိုင်းတိုင်းနဲ့ပြောရင်